အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်နေပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့ဘယင်ကြီးရဲ့စွန့်ပစ်ခံသားတော်လေးဆိုတဲ့ပုံမြင်ပဲဖြစ်ပါရရှင်ကျမကတော့အစီအစဉ်တင်ဆက်သူဆိုကြီးပါနားထောင်ပါအမတ်ကြီးဒီကလေးကိုခေါ်သွားပြီးတော့အရန်ကိုဝေးလံခေါင်းပါနေတဲ့တောင်းအုပ်ထဲမှာသွားပစ်ထားခဲ့လိုက်သူရဲ့မျက်နှာကိုကျမထပ်ပြီးတော့မမြင်ချင်ဘူးသူရဲ့မျက်နှာကိုကြည့်နေရတာကျမနည်းနည်းလေးမှစိတ်မချမ်းသာဘူးဘယ်သူမှရှင့်ကိုမတွေးပါစေနဲ့တတိထားပါကျမရဲ့ရဲမတ်တွေကိုဒီအလုတ်ကိုလုံးဝမခိုင်းပါနဲ့ရှင့်ကိုယ်တိုင်ပဲဒီအလုတ်တွေအားလုံးကိုလှုပ်ရမယ်ဒီအလုတ်ကိုတတိထထားလှုပ်လာခဲ့နော်အခုရှင်သွားလို့ရပြီအ мян သွားတော့မေတော်ကြီးရေကျွန်တော်ပြောတာကိုစိတ်မဆိုးပါနဲ့ခလေးနှစ်ယောက်မွေးဖွားတန်းစင်ခဲ့တာမဟုတ်လားဘာဖြစ်လို့ဒီခလေးကိုပြစ်ခိုင်းနေရတာလဲသူကအခုမှလောကကြီးရဲ့ကိုဝင်ရောက်လာခဲ့တာလေသူကတော့တောင်းအုပ်ထဲမှာကျွန်တော်တွားပြစ်ခဲ့မယ်ဆိုလို့ရှင်တော့တောရိုင်းတလေးဆန်တွေရဲ့လက်ချက်နဲ့တူတည်သွားလိမ့်မယ်အမတ်ကြီးရေသူ့ကိုကြည့်လိုက်ပါဦးဘလောက်တောင်မှအသားမဲလိုက်တလေဆိုတာကိုပြီးတော့သူကအရင်ဆုံးမွေးဖွားလာခဲ့တာနောက်သူကြည့်လာတဲ့အခါကျတော့ရှင်တော့သူကိုပဲဘယင်အဖြစ်တင်မြောက်နေရလိမ့်မယ်အခုလိုမျိုးအသားမဲနေတဲ့ကလေးတယောက်ဘယင်ဖြစ်လာမယ်ဆိုရင်တော့ကျမနည်းနည်းလေးမှသဘောမကျပါဘူးပြီးတော့မိဖုရားကိုလည်းကလေးတယောက်ပဲမွေးဖွားလာတယ်ဆိုပြီးတော့ပြောပြလိုက်မယ်ဟိုကလေးကအရန်ကိုအသားဖြူပြီးတော့လှလဲလှပါတယ်။အဲဒီကလေးကဘယင်ဖြစ်ဖို့အတွက်အရန်ကိုထိုက်တန်နေ။ဒါဆိုလို့ရှိရင်သူကအသားမဲတယ်ဆိုတဲ့အကြောင်းပြချက်တစ်ခုတည်းနဲ့သူ့ကိုစွန့်ပစ်ချင်နေတာလား။ဒါကမဲတော်ကြီးရဲ့မိနော်။အခုလိုမျိုးစွန့်ပစ်လိုက်တာကတော့လုံးဝမသင့်တော်ပါဘူး။ရှင်နဲ့ဒီကိစ္စတွေအကုန်လုံးနဲ့ဘာတစ်ခုမှမသက်ဆိုင်ဘူး။ကျမပြောတဲ့ပုံစံအတိုင်းပဲအလုပ်ကိုတော်လုပ်ခဲ့။ဒီကိစ္စတွေအားလုံးနဲ့ပတ်သက်ပြီးဘယင်မင်းကြီးတစ်ခုမှမသိစေနဲ့။အရင်နောက်မှာတော့အမတ်ကြီးကလည်းခလေးလေးကိုပြဖို့အတွက်တောင်းအုပ်ထဲကိုဝင်သွားခဲ့ပါတယ်။အိုဖျားသခင်ဒီခလေးလေးကိုကြည့်ပါဦး။အရန်ချစ်စရာကောင်းတာပဲ။ပြီးတော့သူ့ရဲ့ကြောကုန်းပေါ်မှာလည်းအမတ်တစ်ခုရှိတယ်။ဒီခလေးရဲ့ပုံစံကိုကြည့်ရတာကတော့ဘယင်တစ်ပါးဖြစ်လာမဲ့အရေးအချင်းတွေနဲ့ပြည့်စုံနေ။တောင်းအုပ်ထဲမှာသာသူ့ကိုပြထားခဲ့မယ်ဆိုလို့ရှင်တော့သူ့သေးသွားနိုင်တယ်။ဒီအနေနဲ့မှာဖျားကြောင်တစ်ကြောင်ရှိတယ်။ငါသူ့ကိုအဲ့ဒီမှာပဲထားပြီးတော့ထွက်သွားလိုက်မယ်။သူကသာကံကောင်းပြီးတော့နှစ်ဖူးစာကောင်းတဲ့ခလေးဆိုရင်တဲ့ယောက်ကတော့သူ့ကိုမွေးစားဖို့အတွက်ကြိုးစားမှာပဲ။ဖရာသခင်ဒီကလေးလေးကိုကယ်ဆယ်ပေးပါ။ဒီလိုနဲ့အမတ်ကြီးကလည်းအခုမှမွေးကင်းစားကလေးလေးကိုဖရာအကြောင်းတစ်ခုနာမှာထားပြီးတော့နန်းတော်ရင်ကိုပြန်သွားခဲ့ပါရယ်။မေတော်ကြီးရေမေတော်ကြီးပြောပြတဲ့အတိုင်းပဲကျွန်တော်အလုပ်တွေအားလုံးကိုလှုပ်လာခဲ့ပါရယ်။ကဲနားထောင်အမတ်ကြီးရေဒီအကြောင်းတွေအကုန်လုံးကိုဘယင်မင်းမြတ်လုံးဝမသိစေနဲ့။တကယ်လို့ဘယင်ကြီးသာဒီအကြောင်းတွေအားလုံးကိုသိသွားတယ်ဆိုလို့ရှင်တော့ရှင်ကတမင်တတ်တဒီအလုပ်တွေအကုန်လုံးကိုရှင်ရဲ့သဘောဆန္ဒနဲ့လုပ်ခဲ့တာဆိုပြီးတော့ကျွန်မပြောလိုက်မယ်။ပြီးသွားလို့ရှင်တော့ရှင်ကိုတေးတန်းအမိတ်ချမှတ်ခိုင်းမယ်။ဘယင်မင်းမြတ်ကလည်းရှင်ရဲ့စကားတွေထပ်ပို့ပြီးတော့ကျမပြောတဲ့စကားတွေကိုပဲယုံကြည်လိုက်မယ်။ဒီစကားကိုရှင်ရဲ့စိတ်ထဲမှာအမြဲတမ်းမှတ်ထားပါ။ပြီးတော့ဘာတစ်ခုမှမလွဲချော်စေနဲ့။အမလေးဒီမှာကလေးတယောက်ပဲ။ကြည့်ရတာဒီကလေးလေးကမွေးကစားကလေးလေးနဲ့တူတယ်။တကယ်ကိုအပြည့်ရှိတဲ့သူတွေပဲ။ဘာဖြစ်လို့ကလေးကိုဒီနေရာမှာထားပြီးတော့ထွက်သွားခဲ့ရတာလဲ။သူ့ကိုအခုချက်ချင်းနှုတ်မတိုက်ဘူးဆိုလို့ရှင်တော့အန်တရရှိတယ်။အဲ့လိုနဲ့နွားကြောင်းနေတဲ့ဓမ္မကလည်းခလေးကိုခေါ်ပြီးတော့အင်ကိုပြန်သွားခဲ့ပါရယ်ဒီခလေးကဘသူလဲဘသူရဲ့ခလေးလဲဘာဖြစ်လို့အလောက်ကြောင်မှာအောင်ငုံနေရတာလဲရှင်ကဒီခလေးကိုဘယ်ကနေခေါ်လာခဲ့တာလဲကဲပြောပြစမ်းပါဦးကဲဒီကိစ္စတွေအားလုံးကိုငါပြီးတော့မှအေးအေးဆေးဆေးပြောပြပါမယ်အိမ်မှာနွားလို့ရှိတယ်မဟုတ်လားယူလာခဲ့ခလေးကိုတိုက်ရမယ်သူတော်တော်လေးဗိုက်စာနေတယ်ကဲတော်သေးတာပေါ့ခလေးကနောက်ဆုံးအငိုတိုက်သွားလို့သူနောက်ဆုံးတော့ဗိုက်ပြေးသွားခဲ့ပြီပဲဒါနဲ့ရှင်ကျမကိုပြောပြအောင်လေသူကဘသူလဲပြရရှင်တို့ကိုဘယ်နေရာကနေပြီးတော့ခေါ်လာခဲ့တာလဲတကယ့်ကိုနှလုံးသားမရှိတဲ့သူတွေကဒီကလေးလေးကိုဖះအကြောင်းရဲ့အပြင်ဘက်မှာထားပြီးတော့ထွက်သွားခဲ့ကြတယ်ကလေးကလည်းအရန်ကိုငိုနေခဲ့တာကလေးငိုနေတဲ့အတန်ကိုကြာတော့ငါ့ရဲ့ရင်ဘတ်တစ်ခုလုံးကွဲထွက်တော့မတက်ပဲအဲ့ဒါကြောင့်ပဲငါတို့ကိုအင်ကိုခေါ်လာခဲ့လိုက်တာသူ့ကိုအဲ့ဒီမှာပဲထားခဲ့မယ်ဆိုလို့ရှင်တော့တော်ရင်တလေးဆန်တွေစားပြစ်လိုက်လိမ့်မယ်ဟဲဒုက္ခပါပဲဒီလောက်ထိချစ်စရာကောင်းတဲ့ကလေးကိုဘယ်သူကများလာပြီးတော့ပြစ်သွားခဲ့တာလဲကလေးကအရန်ချစ်စရာကောင်းတဲ့ကျမတို့ဒီကလေးကိုမွေးစားလိုက်ကြမယ်လေငါတို့ဒီကလေးကိုမွေးစားလို့ရပါတယ်ဒါပေမဲ့နောက်နေ့ရောက်လို့လူတယောက်ယောက်ကလာပြီးတော့ငါတို့ရဲ့ကလေးငါတို့ကိုပြန်ပေးလို့ပြောတဲ့ခါကျရင်ရောငါတို့ဘယ်လိုလုပ်ကြမလဲငါတို့ဒီကလေးကိုဆယ်ရက်လောက်ဒီအတိုင်းပဲခေါ်ထားလိုက်ကြမယ်ဆယ်ရက်အတွင်းမှာဘယ်သူမှရောက်မလာဘူးဆိုလို့ရှင်တော့မင်းပြောတဲ့အတိုင်းပဲငါတို့လုပ်ကြတာပေါ့ငါဂရိပေးပါတယ်တကယ်လို့ကလေးကိုသာသူတို့ကပြန်လို့ခြင်းနဲ့ဆိုရင်ပထမတွေကဖះเจ้าမှလာပြီးတော့စွန့်ပြစ်ကြမှာမဟုတ်ဘူးလေရှင်ကြိုက်တာပြောဒီနေ့အောင်ဆက်ပြီးတော့ဒီကလေးကကျမရဲ့သားလေးဖြစ်သွားပြီ။ကောင်းပါပြီ။မင်းရဲ့သဘောဆန္ဒအတိုင်းပါပဲ။ဒါပေမဲ့လည်းဘာဘေးဒုက္ခမှမရောက်စေနဲ့နော်။ကြားလား။မင်းတသိစာတတိထားရမယ်။သူကအသားမဲတယ်ဆိုပေမဲ့တော်တော်လေးကိုလှတယ်။အဲဒါကြောင့်သူ့ကိုကျမတို့ခရစ်နာဆိုပြီးတော့နာမည်ပေးလိုက်မယ်။
ဒီလိုနဲ့ပဲဖះအကြောင်းနာမှာတွေ့ခဲ့တဲ့ကလေးကိုတို့လင်မယားနှစ်ယောက်စလုံးကလည်းမွေးစားခဲ့ကြပါရဲ့နဲ့အနေငယ်ကုံဆုံးသွားပြီးတဲ့နောက်မှာတော့သူ့ကိုငါနဲ့အတူတူအလောက်ကိုခေါ်သွားလိုက်မယ်သူငါ့ကိုကူညီပေးလိုက်မယ်အမလီငါရဲ့သားလေးခရစ်ရှနာကိုရှင်းလို့မျိုးပညာမတတ်တဲ့သူတယောက်ဖြစ်အောင်လုပ်မလို့လားသူ့ကိုကြောင်းထားပေးပြီးတော့ကောက်ကောက်မုံမုံကြီးပြင်းလာအောင်လို့ကျမကပြုစုပြောထောင်ပေးရမယ်သူ့ကိုကောင်းမွန်တဲ့ဆရာတယောက်ရှိကိုပို့ပေးစမ်းပါငါတို့စီမှာသူ့ကိုပညာသင်ပေးဖို့အတွက်အလောက်ထိပတ်စံမရှိဘူးလေကွာပြီးတော့လေပတ်စံမပေးဘဲနဲ့ဘယ်သူကပညာသင်ကြားပေးမှလဲရှင်အရင်ဆုံးဒီကိစ္စတွေအကုန်လုံးကိုသွားစုံစမ်းလာခဲ့ပါပြီးတော့မှဘာလို့ရမလဲဆိုတာကိုကျမတို့အေးအေးဆေးဆေးကြည့်ကြတာပေါ့အဲ့ဒီအချိန်မှာဓမ္မကလည်းအနီးနားမှာရှိတဲ့ဆရာတယောက်ရဲ့အိမ်ကိုခရစ်ရှနာကိုခေါ်ပြီးတော့သွားလိုက်ပါတယ်အဲ့ဒီအချိန်မှာဓမ္မကရောက်သွားခဲ့ပါတယ်ဆရာကြီးရဲ့ဒါကတော့ကျွန်တော်ရဲ့သားလေးခရစ်ရှနာပါဆရာကြီးစီမှာသူကပညာသင်ကြားခြင်းနဲ့ဆိုလို့ကျွန်တော်ခေါ်လာခဲ့တာပါကောင်းတယ်ကောင်းတယ်ငါပညာသင်ကြားပေးဖို့အတွက်ပဲနေနေခဲ့ရလေအဲ့တော့ဘာပြဿနာမှမရှိပါဘူး။သူကဒီမှာပဲနေပြီးတော့ပညာရီကိုစီးဖို့တင်ရလိမ့်မယ်။အဲ့ဒါကိုတော့မင်းသိတယ်မဟုတ်လား။ဟုတ်ကဲ့ပါ။အဲ့ဒီအတွက်ဘာကိုမှစိတ်မပူပါနဲ့။ကျွန်တော်ရဲ့သားလေးခရစ်ရှနာကအရင်ညံကောင်းနေ။ဆရာကြီးကိုယ်တိုင်ဒီကိစ္စတွေအကုန်လုံးကိုတွေးမြင်ရပါလိမ့်မယ်။ဒါပေမဲ့ကျွန်တော်သူ့ကိုပညာသင်ကြားဖို့အတွက်ပတ်စံတော့အများကြီးမရှိဘူး။ကျွန်တော်နေ့တိုင်းသူ့ကိုနွားနို့ပေးခိုင်းလိုက်မယ်။ကျွန်တော်အဲ့ဒါပဲပေးနိုင်နေဆရာကြီး။အဆင်ပြေရလားဆရာကြီးရဲ့။ဒါရီအလုံးကအရင်ကိုအရေးကြီးတဲ့ကိစ္စတွေတော့လည်းမဟုတ်ပါဘူး။ငါမင်းကိုတိလာတာနှစ်ပေါင်းများစွာကြာနေပြီလေ။ဘာကောမစိတ်ပူမနေပါနဲ့။မနှက်ဖြန်ကားစပြီးတော့သူ့ကိုငါစီကိုပဲပို့လိုက်။ခရစ်နာကလည်းမနှက်မိုးလင်းပြီးဆိုတာနဲ့ဆရာကြီးရဲ့အိမ်ကိုနွားနို့သွားပို့ပေးခဲ့ပါရယ်။ပြီးတော့လေဆရာကြီးတင်ကြားပေးခဲ့တဲ့ပညာတွေကိုလည်းသူကကောင်းကောင်းမွန်မွန်တက်မြောက်အောင်သင်ယူနေခဲ့ပါရယ်။ဒီလိုပဲဆရာကြီးစီမှာပညာသင်ကြားနေတဲ့အရွယ်ရောက်လာခဲ့ပါရယ်။ဒီနောက်မှာတော့သူကအရန်ကိုညံကောင်းနဲ့ကောင်းလေးတစ်ယောက်ဖြစ်လာခဲ့ပါရယ်။ဆရာကြီးရဲ့ဒီမှာနွားနို့ခရစ်နာရဲ့မင်းငါ့ကိုဘာဖြစ်လို့အခုထိနွားနို့လာပို့ပေးနေရသေးတာလဲမင်းကငါပညာရီအားလုံးသင်ပေးပြီးသွားပြီလေဆရာကြီးရေဆရာကြီးကကျွန်တော်ကိုပညာသင်ကြားပေးနေခဲ့တဲ့အချိန်မှာပဲကျွန်တော်ရဲ့ဆရာကြီးမဟုတ်ပါဘူးဆရာကြီးကတော့ကျွန်တော်အတွက်အမြဲတမ်းပညာသင်ကြားပေးခဲ့တဲ့ဆရာကြီးတစ်ပါးပါပဲကျွန်တော်လောကကြီးမှာရှိနေသမျှကာလပတ်လုံးနေ့တိုင်းဆရာကြီးကိုနွားနို့လာပို့ပေးပါမယ်ကျွန်တော်တို့ဘယ်အချိန်ထိဒီပုံစံအတိုင်းပဲနေနေရမှာလဲခရစ်နာယူလာပေးတဲ့နွားနို့ကလွဲလို့ရှိရင်ကျွန်တော်တို့ဘာမှမစားမသောက်ရတာတတော်လေးကိုကြားနေပြီကဲဒီတော့ငါဘယ်လိုလုပ်ရမလဲငါတို့စီကိုအရင်တုန်းကလိုမျိုးပဲကျောင်းသားတွေကလာပြီးတော့ပညာမသင်ကြားကြတော့ဘူးလေရွာမှာရှိတဲ့ကလေးတွေအကုန်လုံးကလည်းမြို့ပေါ်တက်ပြီးတော့ပညာသင်ကြားနေကြတယ်ငါကိုယ်တိုင်လည်းမြို့ပေါ်ကိုတက်ပြီးတော့အလုပ်တစ်ခုခုလုပ်ရင်ကောင်းမလားဆိုပြီးတော့စဉ်းစားနေတာကောင်းပြီဒါဆိုလို့ရှင်တော့ရှင်ကမြို့ပေါ်တက်ပြီးတော့အလုပ်လုပ်မယ်ပေါ့အဲ့ဒါဆိုလို့ရှင်လည်းကောင်းတာပဲလေကျမတို့အခုအရန်ကိုခက်ခဲကြတဲ့နေတာဒါမှကျမတို့ကောင်းကောင်းမွန်မွန်ထမင်းစားတော့ရမှာကျမတို့ကောင်းကောင်းမွန်မွန်ထမင်းမစားတော့ရတာတတော်လေးကိုကြားနေပြီရှင်အရင်ဆုံးမြို့ပေါ်သွားဖို့တော့မစင်စားနဲ့အောင်ကျမတို့ရဲ့အိမ်မှာစားဖို့တောက်ဖို့ဘာမှရှိတော့တာမဟုတ်ဘူးလိုအပ်တဲ့ရိတ်ခါချောက်တွေအကုန်လုံးကိုတွားဝယ်လာခဲ့ဘယ်လိုလုပ်ရမလဲကွာငါစီမှာဘာမှမရှိဘူးပတ်စံကလည်းတပြောင်မှမကျန်တော့ဘူးရှင်ရလက်ထဲမှာရွှေလက်ကောက်တစ်ခုရှိတယ်မဟုတ်လားအဲ့ဒီရွှေနဲ့လောက်ထားတဲ့လက်ကောက်ကိုရောင်းလိုက်မယ်ဆိုလို့ရှင်တော့ကျမတို့ပတ်စံတွေအများကြီးရသွားလိမ့်မယ်ဒီလက်ကောက်ကိုတော့ငါရဲ့ဆရာသခင်ကြီးကိုယ်တိုင်ကငါ့ကိုပညာသင်ကြားပေးနေတဲ့အချိန်မှာပေးခဲ့တာပဲဒါမှငါကလည်းငါ့ရဲ့တပည့်တွေအားလုံးကိုပြန်ပြီးတော့ပညာသင်ကြားပေးနိုင်အောင်လို့လေဒါကငါ့အတွက်လက်ကောက်တတ်မဟုတ်ဘူးဒါကိုတော့ငါလုံးဝမရောင်းနိုင်ဘူးလုံးဝကိုမရောင်းနိုင်ဘူးတကယ်လို့ရှင်မရောင်းချင်ဘူးဆိုလို့ရှင်တော့အပေါင်းထားလိုက်လေနောက်တော့ပတ်စံပြန်လာတဲ့အခါကျမှရှင်သွားရွှေ့လိုက်ပေါ့ဟုတ်ပြီလားကျမပြောတာကိုနားထောင်တခြားလီလန်ကလည်းရှာမတွေ့ခဲ့တဲ့အချိန်မှာတော့ဆရာကြီးကလည်းသူ့ရဲ့လက်ကောက်ကိုအပေါင်းထားဖို့အတွက်ရွာမှာရှိတဲ့မြေပိုင်ရှင်တယောက်စီကိုသွားခဲ့ပါတယ်ဘလို့ဖြစ်တာလဲဆရာကြီးရေဒီနေ့ကျွန်တော်စီကိုရောက်လာပါလားအလောက်တစ်ခုခုများရှိနေလို့လားဘာမှတော့မဟုတ်ပါဘူးတကယ်တော့ကျွန်တော်ပတ်စံနည်းနည်းလောက်ချီးကျင်လို့ပါဆရာကြီးကိုကျွန်တော်ပတ်စံချီးပေးဖို့ကတော့ဘာပြဿနာမှမရှိပါဘူးဆရာကြီးရှိမှပိုင်ဆိုင်တာဆိုလို့ဘာမှလည်းရှိတာမဟုတ်ဘူးဒီတော့ကျွန်တော်ကဘလို့ယုံကြည်ပြီးတော့ပတ်စံချီးပေးရမှာလဲတခုခုစဉ်းစားထားတာများရှိသေးလားရော့ဒီမှာကျွန်တော်စီမှာရွှေလောက်ကောက်တခွင်ရှိတယ်ခမရသာကိုအပေါင်းယူထားလိုက်ပါပြီးသွားလို့ရှင်တော့ကျွန်တော်လိုတဲ့ပတ်စံကိုကျွန်တော်ကိုပေးလိုက်ပေါ့ဆရာကြီးရေဒီရွှေလက်ကောက်အတွက်ကျွန်တော်ဒင်းကားပြားတရာပေးလိုက်မယ်။ဒါပေမဲ့ကျွန်တော်ရဲ့ပတ်စံကိုတော့3လအတွင်းပြန်ပြီးတော့ဆက်ရမယ်နော်။တကယ်လို့မဆက်နိုင်ဘူးဆိုလို့ရှင်တော့ခမရရွှေလက်ကောက်ကိုတစ်ခါတည်းမေးပြလိုက်တော့ဟုတ်ပြီလား။ဟုတ်ကဲ့ပါရွာသူကြီးရဲ့ကျွန်တော်ကျင်းသေးပါဒီလက်ကောက်ကိုပြန်လာရွှေပါမယ်။ဒီလက်ကောက်ကကျွန်တော်အတွက်အရန်ကိုအဖိုးတန်လွန်းနေ။ကျွန်တော်ရဲ့ဆရာကြီးကကျွန်တော်ကိုပေးထားခဲ့တာလေ။အဲဒါကြောင့်ဒီပစ္စည်းကကျွန်တော်အတွက်အရန်တန်ဖို့ရှိပြီးတော့ကျွန်တော်စီမှာအခုချိန်ထိရှိနေခဲ့တာ။ကောင်းပြီကောင်းပြီရော့ဒီမှာငွေဒင်းကားပြားတရာဒီရွှေလက်ကောက်ကအနည်းဆုံးငွေရင်းကပြတစ်ထောင်လောက်ကတော့တန်တယ်။သူဘယ်တော့မှငါးစီကနေပြီးတော့လာရွှေမှလည်းမသိဘူး။ဒီလိုနဲ့ပဲအချိန်လေးလောက်ကုန်ဆုံးသွားခဲ့ပါတယ်။တမနတ်ခင်မှလည်းခရစ်နာကတော့သူရဲ့ဆရာရှိကိုနွားနို့သွားပို့ပေးနေခဲ့ပါတယ်။
ဆရာကြီးက လည်း ခ్రిష్ణာ ကို ပြော လိုက် ပါ रे ခ్రిష్ణာ ရဲ့ မင်း ငါတို့ ကို နွားနို မယူလာ ခဲ့ ပြီ တော့ ਨੇ ဘာဖြစ် လို့ ဒီလို ပြော နေ ရတာ လဲ ဆရာကြီး ရဲ့ ဆရာကြီး ကို နွားနို လာ ပြီ တော့ ပို့ ပေး ရတာ ကျွန်တော် ဘာမှ မဆုံး ရှုံး ပါ ဘူး ဒီလို မျိုး တော့ မ ပြော ပါ နဲ့ မနက် ဖြတ် မနက် မိုး လင်း ပြီ ဆိုတာ ਨੇ တခြား ကျေးရွာ တစ်ခု ကို ပြောင်း ရွှေ့ တော့ မလို့ ငါ ဒီ ကျေးရွာ မှာ မ နေ ချင် တော့ ဘူး ဒါနဲ့ ဘာဖြစ် လို့ ဒီလို ပြော နေ ရတာ လဲ ဆရာကြီး ရဲ့ ဆရာကြီး ကို တိုင် က ဘယင် မမျက် ရှိ မှာ အလုံး လုံး နေတာ မ ဟုတ် ဘူး လား ဘာဖြစ် လို့ သွား ဖို့ အတွက် စဉ်းစား နေ ရတာ လဲ အလုံး မှာ ပြဿနာ တစ်ခု ခု ရှိ နေ လို့ လား အမြဲတမ်း တရား များ တမ်း မှု ရှိ ခဲ့ တဲ့ ဘယင် ကြီး က အခု ဆိုရင် တရား များ တမ်း မှု မရှိ တော့ ဘူး သူ က အားလုံး အရှိ မှာ ငါ့ ကို အရှက် ခွဲ ခဲ့ တယ် အဲ့ဒါ ကြောင့် ငါ အခု ဒီ တိုင်း ပြည် မှာ နေ ခြင်း စိတ် မရှိ တော့ ဘူး ကျွန်တော် ရဲ့ ဘယင် ကြီး က အရန် ကောင်း တယ် ဆို ပြီး တော့ ကြား ဘူး ခဲ့ တယ် ဒါတော့ မှ ဆရာကြီး ကို ဘာဖြစ် လို့ သူ က အရှက် ခွဲ ခဲ့ ရတာ လဲ တကယ် လို့ ဆရာကြီး စိတ် မ ဆိုး ဘူး ဆိုရင် ကျွန်တော် ကို ပြော ပြ လို့ ရ မ လား ငါတို့ အရင် အခြေအနေ က တစက်မ မ ကောင်း ဘူး လေ အဲ့ဒါကြောင့် ငါ က ရွာ တကြီး စီ သွား ပြီး တော့ ငါ့ ရွှေ လက်ကောက် တစ်ခု ကို အပေါင် ထား ခဲ့ တယ် 3 လ ဖြစ် သွား တဲ့ အချိန် မှာ ငါ က ပတ်စံ ယူ ပြီး တော့ ပြန် သွား ရွေး ခဲ့ တဲ့ အချိန် မှာ သူ က ဘာ ပြော ခဲ့ လဲ ဆို တော့ ငါ ပြော ပြ မယ် အဲ့ဒါ ကို ဆရာကြီး ရေ ဆရာကြီး က တော့ 3 လ မ ပြည့် ခင် အမြန် ရောက် လာ တာ ပဲ ပတ်စံ အားလုံး အပြည့် ယူ ပြီး တော့ လာ ခဲ့ တာ မ ဟုတ် လား ဟုတ် ကဲ့ ပါ ကျွန်တော် ပတ်စံ အပြည့် ယူ လာ ခဲ့ ပါ တယ် ဒီ ပတ်စံ ကို ယူ ပြီး တော့ ကျွန်တော် ရဲ့ လက်ကောက် ကျွန်တော် ကို ပြန် ပေး ပါ ခမရ ပတ်စံ လာ ပေး လိုက် တာ အရန် ကို ကောင်း တယ် ဒါပေမဲ့ အခု ကျွန်တော် ရဲ့ မိမက မင်္ဂလာ ဆောင် သွား နေ တယ် ဆရာကြီး ပေး သွား တဲ့ လက်ကောက် ကို ကျွန်တော် က ဟို တက်တာ ထဲ မှာ ထည့် ပြီး တော့ တောက် ခတ် ထား တယ် အဲ့ဒီ တက်တာ ရဲ့ တောက် က တော့ ကျွန်တော် ရဲ့ မိမ ရှိ မှာ ဒီလို လောက် ပါ နောက် ထပ် 300 လောက် နေ လို့ ရှိရင် တော့ ကျွန်တော် ရဲ့ လက်ကောက် ကို လာ ယူ လိုက် ကောင်း ပြီ ကောင်း ပြီ ဒါ ဆိုရင် က နောက် ထပ် 300 လောက် နေ မှာ ပဲ လာ ခဲ့ တော့ မယ် 300 ကျောက် သွား တဲ့ အချိန် မှာ တော့ ဆရာကြီး က လည်း ရွာ တကြီး စီ ကို သွား လိုက် ပါ တယ် ပြီး တော့ ਨੇ ရွာ တကြီး ကို မေး ခဲ့ ပါ တယ် ငါ ရဲ့ ရွှေ လက်ကောက် ပြန် ပေး ပါ တော့ ကျွန်တော် ဆရာကြီး ကို တရင် ပို့ ဖို့ အတွက် စောင့် နေ ခဲ့ တာ ကျွန်တော် ရဲ့ မိမ က မင်္ဂလာ ဆောင် ကို သွား ပြီး တော့ သူ ရဲ့ အမေ အိမ် ကို ထွက် သွား ခဲ့ တယ် သူ ပြန် လာ ဖို့ ဆိုရင် နောက် ထပ် 15 ရက် လောက် ကြာ လိမ့် မယ် နောက် ထပ် 15 ရက် နေ တော့ မှာ ပဲ လာ ခဲ့ ပါ အရင် နေ့ က စပြီး တော့ ဆရာကြီး က လည်း အုပ်ချုပ် ရေး မှု စီ ကို သွား တဲ့ အခါ တိုင်း အဲ့ဒီ လူ က လည်း အကြောင်း အပြား ချက် တစ်ခု ခု ပေး ပြီး တော့ မောင်း ထုတ် လိုက် ပါ တယ် နောက် ဆုံး တစ် ရက် မှာ တော့ ဘလို့ ဖြစ် တာ လဲ ဆရာကြီး ရဲ့ ဘာ ကိစ္စ နဲ့ ရောက် လာ ခဲ့ ရတာ လဲ ရွာ တကြီး ရေ ကျွန်တော် လွန် ခဲ့ တဲ့ ရပောင် များ စွာ ကလေးက ဒီ လက်ကောက် တခွင် အတွက် နဲ့ လှည့် ပတ် နေ ရ တယ် ကျေးဇူး ပြု ပြီး တော့ ကျွန်တော် ရဲ့ လက်ကောက် ကို ကျွန်တော် ကို ပြန် ပေး ပါ အဲ့ဒီ လက်ကောက် က ကျွန်တော် ရဲ့ ဆရာကြီး က ကျွန်တော် ကို ပေး ထား ခဲ့ တာ ဘာ လက်ကောက် လဲ ဘာ လက်ကောက် အကြောင်း ပြော နေ ရ လဲ ခမ्याကျွန်တော်ကိုပတ်စံ ပေး တဲ့ အချိန် တုန်းက ကျွန်တော် ခမ्याရဲ့ လက်ကောက် ကို ပြန် ပြီး တော့ ပေး လိုက် တယ် လေ အခု ဘာ ဖြစ် လို့ လက်ကောက် အကြောင်း လာ ပြီး တော့ မေး နေ ရ တာ လဲ ခမ्याက ကျွန်တော် အစီမှာ လက်ကောက် တခွင် တည်း ကို ပဲ အပေါင် ခံ ထား ခဲ့ တာ လေ ခမ्याက တော့ ဘလို့ စကား တွေ ပြော နေ ရ လဲ ခမ्याက တို့ လို့ လူ မျိုး တွေ က ဒီလို စကား ကို မ ပြော သင့် ဘူး လေ ကျွန်တော် ရဲ့ လက်ကောက် ကို ပြန် ပေး ပါ ခမ्याက ဘာ ဖြစ် လို့ ဒေါသ အလောက် တောင် မှ ထွက် နေ ရ တာ လဲ ကျွန်တော် ကခမ्याက ကို စကား ကောင်း ကောင်း ပြော နေ ရ လေ ကျွန်တော် က ခမ्याရဲ့ လက်ကောက် ကို ခိုး ဖွက် ထား တာ မှ မ ဟုတ် တာ ခမ्याရဲ့ ဒီ ပုံစံ ကို ကျွန်တော် လုံးဝ သဘော မ ကျ ဘူး ကျွန်တော် အခု ဘယင် ကြီး စီ ကို သွား မယ် ရွာ တကြီး ခမ्या ခေါ် လို့ ကျွန်တော် ဒီ ကို ရောက် လာ ခဲ့ တာ နော် ခမ्या ဒီလို စကား တွေ ပြော နေ တာ က တော့ မ ဟုတ် သေး ပါ ဘူး ဗျာ ဒီ တစ်ခေါက် မှာ လဲ ရွာ တကြီး က တော့ လက်ကောက် ကို လုံးဝ ပြန် မ ပေး ခဲ့ ပါ ဘူး ဒီလို နဲ့ ဘယင် နဲ့ တိုင် မယ် ဆို ပြီး ချိန် ချောက် ခဲ့ ပါ တယ် ဘယင် ကြီး က လည်း 2 ယောက် စုံ ကို ခေါ် ပြီး တော့ ပြော လိုက် ပါ တယ် ရွာ တကြီး ခမ्या ပြော တဲ့ ပုံစံ ရ ဆို ရင် ခမ्या က ပတ်စံ ယူ ပြီး တော့ ဆရာကြီး ရဲ့ လက်ကောက် ကို ပြန် ပေး လိုက် ပြီ ပေါ့ ဒီ ကိစ္စ နဲ့ ပတ်သက် ပြီး ခမ्या ပြန် ပေး လိုက် ပြီ ဆို တာ တတ်သိ အထောက်အထ ခိုင် လုံး ရှိ လား ဘာဖြစ် လို့ မ ရှိ ရ မှာ လဲ ဘယင် မင်း မြတ် ရဲ့ ကျွန်တော် က ဆရာကြီး ရဲ့ လက်ကောက် ကို ပြန် ပေး နေ တဲ့ အချိန် မှာ လူ 2 ယောက် တက်သေး ရှိ ပါ တယ် တကယ် လို့ ဘယင် မင်း မြတ် တွေ့ ခြင်း နဲ့ ဆိုရင် တို့ 2 ယောက် စုံ ကို တက်သေး အနေ နဲ့ ကျွန်တော် ခေါ် ပြ ခြင်း ပါ တယ် အဲ့ဒီ ခါ ကြရင် တော့ ဘယင် ကြီး အရာ အားလုံး ကို နား လည် သွား ပါ လိမ့် မယ် ကောင်း ပြီ ဒါ ဆိုရင် 2 ယောက် စုံ ကို တက်သေး အဖြစ် ခေါ် လိုက် အချိန် ခဏ ကြာ တော့ တက်သေး ထွက် ဆို ပေမဲ့ လူ 2 ယောက် က တော့ ရောက် လာ ခဲ့ ပါ တယ် ဘယင် မင်း မြတ် က မေးခွန်း ပေး လိုက် တဲ့ အခါ မှာ တော့ ဘယင် ကြီး ရဲ့ ကျွန်တော် ကပတ်စံ အရန် ကို လိုအပ် နေ တာ အဲ့ဒီ အချိန် မှာ ပဲ ရွာ တကြီး စီ မှာ တောင်း မယ် ဆို ပြီး တော့ ထွက် သွား ခဲ့ တာ အဲ့ဒီ အချိန် မှာ တော့ ရွာ တကြီး လက်ကောက် ကို ဆရာကြီး ကို ပြန် ပေး နေ တာ ကို ကျွန်တော် ရဲ့ မျက်စိ နဲ့ တွေ့ ခဲ့ ပါ တယ် ကောင်း ပြီ ကျွန်တော် က တော့ လက်ကောက် ကို အဝတ် အနေ လေး နဲ့ အုပ် ပြီး တော့ ဆရာကြီး ကို ပေး လိုက် တာ ကို တွေ့ လိုက် ပါ တယ် မင်း တို့ သွား လို့ ရ ပြီ ဒါ က ဘာ တွေ ဖြစ် နေ ရ လဲ ဆရာကြီး ရဲ့ ခမ्या ကျွန်တော် စီ မှာ အလုံး လုံး နေ တာ မ ဟုတ် ဘူး လား ဒါ တော့ မှ ဒီလို အလုပ် တွေ လုပ် တယ် ခမ्या ရဲ့ PC ကို ခမ्या ပြန်လဲရရှိပြီးတာမှာသူ့စီကနေပြီးတော့ လက်ကောက် တခွင် အလကားလို့ခြင်းခဲ့တယ် ခမ्या ဟုတ်လား ခမ्या ကကျွန်တော်ရဲ့နန်းတော်မှာအလုံးလုံးနေတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော် ခမ्या ကိုဘာပြစ်ဒဏ်မှမပေးဘဲနဲ့ပြန်ပြီးတော့လှုပ်ပေးလိုက်မယ်နောက်နေ့ရောက်ဆက်ပြီးတော့ကျွန်တော်ရဲ့နန်းတော်တွေကိုလာပြီးတော့အလုံးလုံးစီရမလို့တော့ဘူးအဲ့လိုနဲ့ငါကလည်းငါရဲ့ လက်ကောက် ကိုလည်းပြန်မရခဲ့ဘူးပတ်စံလဲဆုံးရှုံးခဲ့ရတယ်အဆက်လဲခွဲခံခဲ့ရတယ်ငါသာဒီတိုင်းပြည်မှာဆက်ပြီးတော့နေနေမယ်ဆိုရင်ငါဘာရီမြရအောင်မလဲခရစ်စနာရဲ့ဆရာကြီးပြောတဲ့စကားတွေအကုန်လုံးကိုကျွန်တော်နားလည်ပါပြီပြီးတော့နောက်တစ်ခုကရှိသေးတယ်အဲ့ဒါကတော့ရွာတကြီးကဆရာကြီးကိုဒုက္ခပေးပြီးလှည့်စားခဲ့တဲ့ကိစ္စတွေအားလုံးဘယင်မင်းမြတ်အရှိမဘလို့ဖော်ရမလဲဆိုတာကိုလည်းကျွန်တော်ကောင်းကောင်းသိတယ်ကျေးဇူးပြုပြီးတော့နောက်ထပ် 15 ရက်လောက်ပဲဒီရွာမှာနေပေးပါဆရာကြီးရဲ့လက်ကောက်ကိုဆရာကြီးပြန်မရဘူးဆိုရင်တော့အဲ့ဒီခါကျရင်တော့ဒီတိုင်းပြည်ကနေပြီးတော့ထွက်သွားပါ
Arichima Krishna Gale, Payamia Sigo, Satisam Shibi Pulai Bari, Pidane, Yibide Sago. Shema Gale, Amajigo Labi Kebari. Amajigale, Sago, Yubido, Payamia Sigo Dwalai Bari. Amajigale, Payamia Gopio Kebari. Payamia, Tima Satisam Yoni, Disago da Palime, Sueno, Ajango, and Odwabalime. Pido Arilugole, Pibilime. Disarema, Parimia Gitalule. Payamia ye. Longer and near Karonga, Tenoria Jamani Tine, you are the genie. But ye and Nandoma, a low lonely day. See a genie of Jama, some pleasure to cook tabby get him a hola. Duga, the gay son, a better be your ye taraba. But ye and Giga, Payamia Pinida, Duga, Pama, Lumiari. The Gelo, Duda, Payamia Picame, Soloshino. Manga and Dita is some pleasure to cook go tana, ma, so be your ye tari. Bido, Payamia Cora go do sound it, so be your ye tabari. အမေအတိုင်းပြောရမယ်ဆိုရင်တော့သူရဲ့စကားတွေကိုကြားပြီးငါနည်းနည်းလေးမှကြောသားမဖြစ်ဘူး။တမန်ကောင်းလေးတယောက်ကငါ့ရဲ့ဆုံးဖြတ်ချက်ကိုမှားနေတယ်ဆိုပြီးတော့ပြောနေခဲ့ရပဲ။ငါ့ရဲ့အတွေးခေါ်တွေကမှားရွေးနေတယ်လို့သူပြောနေတာ။ဘယ်လိုမဆိုငါသူနဲ့တွေ့မှဖြစ်မယ်။မနေ့ပြန်ကြားလို့ရှင်တော့အဲ့ဒီကိစ္စနဲ့ပတ်သက်ဆက်နွယ်နေတဲ့သူတွေအကုန်လုံးကိုနန်းတော်တွေကိုခေါ်လိုက်။ပြီးတ
ดีท่าปูบีโอเกย์สาโกชิชินเลนตียองลูเตเน่กังบีดาสโลเชนเมงโกรันจิโกลาบีโอที่พิจารณาโกเปลี่ยนส่งพยายามเลยสุรากงอาโกส่งพยายามซะดาสโลเชนยังส่งตัดติดทวีสโอเคเรตุขมยาพีบีบาชัวตาจิกาลักก็เสียจิโกเปลี่ยนเป็นเดสุรากงขมยาเอ็มยองลงลงลงเนี่ยยิงเข้าละขมยาเนี่ยจู่ๆย้อนไปดูเรื่องสิ่งเดียวเฮ้ยแม่เมียจันโอโกรันจันโอเอ็มยองลงด้วยเนี่ยจุ่ยเกล้าบ้าบีโอไอ้เนี่ยก็ร้องก็จันโอเนี่ยจู่ๆน่าจะลุ่ยเอาเลยสิบาร
ก็เนี่ยเอาสโลงก้าช่วยเด็กจีก้าเล็กเอาไปเนี่ยเขียนไปด้วยเสียจีก้าเล็กเอาช่วยเนี่ยแกรักกูจุ้ยเกี่ยวอะไรจ้าก็แม่จะเอาไปไหมขมิ้นก็จุ้ยเรื่องสูบีดอกเบี้ยวเกเรเนาะถ้าสโลชินอ่ะที่เล็กเอาหน้าเกรงเด็กกันเนี่ยเบี้ยวไปจะเกรงกูไปรักกูจุ้ยเกเรอะไรขมิ้นจุ้ยเกเรมาละที่ลูกชิมาการอช่วยเล็กเอาการอลงว่าชินอ่ะจะเอาไม่ใช่บุตุชิมาชิโลชินเลงวยเล็กเอาไปชิเลยไหมไปไม่เมียอะไรการอวยเล็กเอาป่ะจะน
time be a big ala. Pay me yet. Ding we let go away a few yawn a puppy or big araba. Come we yabby, does a lotion come ya, be in trouble or sound little yabby. We don't mark come yago, be a video general call I may. Now tat that day, trust so be met to the go tabby or call I bar. Alone, but that day, trust so care to go mimi and the lobe. Now tat that day, trust so red to go let the bones and die mimi and kebari. Pay me yet. Shui let go away and the yawn a toby or be like dago general dry like barry. Do you love him yet? Nails longer, Madunia, a period go PK jarry. But you mean to call out the only else long go, Kobio, the data time me and I may solution or a man Diago di Shituabali may. Dinama, but you mean Gale, the only else long go, call Kebari. Kamiaro Nails long man, time Jobia Jabba, but Pilo Nails long lane Joni Tarale. The Kelo da a man, time of Yobu solution or Nails long Pieta and Kakanyali may. Tanarogo, Quinoba, but you mean yet, you are the Giga, Tanaro Nails long go, William Ya don't be our sea baby or Dilomio Lane let that way, trust we can get up your body. The Kero, Tanaro, Ariniama, Shigo, Machine, Keraba. Hobare, Bahimia, Tanorogo, Quinoba, Tanorogo, Quino Beba, Dabalo Pidale, you are the tea. Kamiaga, Jama, Giga, Dio Pibido, Papilo, Dilo Lodrigo, Loni, Kerale. Gay, a cool Kamiago, Tanor, Loma, a little bay jobu. Joa the Gine, Lane let that day, Tasure, Nayoslo, Tanor, a pibi me, Kamiaro, don't yell so long go. Tanor, town don't need Tama like day. A cool, say, Jigo, Kamia di Shri Lagone, a dodo, waiting, Gabia, a piani, a gole, be yame. A cool, drogo, cordwa like jo. A mere, a man diagabe, on I mugu yashi, eh? Do got the dolego near a miom yashi, eh? Gongle diabe. Naga, pitanata kugo, the data time, so Sam Bennett, some piachago, a lord lane target, eh? Do got naye, some piachago, mares, so be your daddy, piana, and get it. But you may be at, and I got a mata kumama too long, eh, babu. Dago, be a minty go right now, let the bob out, worry, do what, and not miazi, jesu de mare. Video de Krishna Sragale, and I at the page in Babe. Do God, and Osigani, video pinati, and jagge, and Kalidia bar. But ye minty the bar and in it. Chitin, ye tindri along Krishna Shima Shibare. Do ye, Jomale, a magical shire, be me ya, Krishna got a jango, lema, bana, video, yangone, Kalidia bar. Bab your like dalle, see, adi, do ye, Jogoma, a mad art kushire hola. Payamanji, da, Janago, Quimbume, Sueno, Jano, Sagata Kugo, Biobia, Jimare, Dizagaga, the Dolego, Yeji, as a Gata Kubabe, Gay Bioba, Bioba, Maji, Yabare, Dinama, Maji Gale, Gayways, not down to Kalibo Aronga, Krishna go, Piacare, a downrego, Biobia, Kebare, Payanji, Meroji, Tashi, Tensha, Shinikare, Tenonga, Janoga, Dizagago, Biobia, Nine Cable.
ကျွန်တော်တို့ကခရစ်နာကိုဆုံးရှုံးသွားခဲ့ရတာပဲသူကဘုရင်ရဲ့သားတော်ခရစ်နာပါပဲပြီးတော့နောက်ထပ်တိုင်းပြည်မှာကြံနေခဲ့တဲ့ဘုရင်ရဲ့သားတော်မင်းသားလေးကလည်းသူနဲ့တပုံစံတည်းပဲလေးစဉ်းစားကြည့်လိုက်ပါဦးကျွန်တော်နှစ်ပေါင်းများစွာကြာအောင်လို့ဒီအကြောင်းလေးအားလုံးကိုဖုံးကွယ်ထားခဲ့တဲ့အရှင်ဒီနောက်မှာဘုရင်မြတ်ကလည်းခရစ်နာနဲ့ပတ်သက်ပြီးတော့ဆုံးစားစစ်ဆေးမှုလုပ်ခဲ့ပ
ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။